ဒီနေ့လူဒါနပြုကြသူများမှာဘာခင်ဦးနေတော်ကြီးတို့ကိုယေရှုရဲ့ယောဂီဦးကြီးကြီးလွန်တော်အေးအေးချိုးစံမြမောဟင်္ဂမိသားစုမှခုနှစ်ဆက်လေးမဟာဒုက္ခလမ်းကြီးတော်ရက်ွက်အထက်ပစုံတောင်းကနေစွမ်းတို့6000ကျော်ချိုးဤအတွက်2000ကျော်သိန်းတော်မင်္ဂလာအတွက်9000ကျော် ဒီဘောင်တသိန်း3000ကျပ်တို့ကိုလူတန်းခြင်းဥတန်ရှင်ဒေါသန်အေးတာယောဂီရေမျိုးဟိတ်သမီးမန်နွေနွေပလောမျိုးမိသားစုကနေစွမ်းအတွက်6000ကျပ်သိန်းတော်မင်္ဂလာအတွက်1000ကျပ်ဘောင်9000ကျပ်တို့ကိုလူတန်းခြင်းဒေါ်တင်အုံးမိသားစုမဟာမြတ်အေးရမြောက်တဘုံကသိန်းတော်မင်္ဂလာအတွက်1000ကျပ် ကိုသိန်းစောမသွဲ့သွဲ့ဆူတာမောင်တုတ္တဆောရတနာအောင်ရွှေဇာမိသားစုမြောက်ဥက္ကလာကသိန်းတော်မင်္ဂလာအတွက်9000ကျပ်ဆရာအငိမ့်သားဆရာမတော်ခင်ညိုမိသားစုကြည်တော်ရက်ွက်အထက်ပစွန်တောင်းကသိန်းတော်မင်္ဂလာအတွက်9000ကျပ်ဖခင်ဦးစိတ်မိခင်တော်နို့ကိုယေရှုရဲ့ဆရာကြီးတော်ဤနာဇာရီလုံခင် ကြည်ရွာမိသားစုကလုံခင်ကြည်ရွာဖာကမြို့မိသားစုကသိန်းတော်မင်္ဂလာအတွက်3000ကျပ်တန်ဃာတော်နှင့်ဆရာလေးများနဝကမ္မ3000ကျပ်ဆရာတော်ဓမ္မပူဇာ1000ကျပ်ပေါင်းတသိန်း4000ကျပ်တို့ကိုလူတန်းခြင်းမိဘနှစ်ပါးယေရှုရဲ့ဆရာလေးဒေါနန္ဒစာရီလုံခင်ကြည်ရွာဖာကမြို့သိန်းတော်မင်္ဂလာအတွက်2000ကျပ်ဆရာတော်ချမ်းမာ2000ကျပ်ပေါင်း9000ကျပ်လူတန်းခြင်း ဖာခင်ဥစ္စာအောင်မိခင်တော်ညွန့်ဤတို့ကိုယေရှုရဲ့ယောဂီအေအီပုံမိသားစုလုံခင်ကြီးရွာဖာကမ်မြို့သိန်းတော်မင်္ဂလာအတွက်1000ကျပ်ကိုထုံးလင်းမအေးခွေးပင်ရွာ6မြို့မိသားစုကသိန်းတော်မင်္ဂလာအတွက်1000ကျပ်ဦးကျင်တော်တင်မိသားစုတရေမြိုင်လေးလမ်းလမ်းမျိုးနဲ့ကသိန်းတော်မင်္ဂလာအတွက်1000ကျပ်ခိုင်ရင်တင်းကိုယေရှုရဲ့ယောဂီ ဦးအောင်လှိုင်းမိသားစုခုနှစ်ရာကွယ်လှိုင်းမျိုးနဲ့ကသိန်းတော်မင်္ဂလာအတွက်9000ကျပ်ရှုပေါင်းဓမ္မပူဇာ9000ကျပ်နန္ဒာဂျေဇုရှင်ဖာခင်ကြီးဦးလေးကမိခင်ကြီးတော်ကျင်ဟုံးတို့ကိုယေရှုရဲ့ဖြူမျိုးရဟမတော်လှမ်းမြေမိသားစုကသိန်းတော်မင်္ဂလာအတွက်တသိန်းကျပ်မောင်စီယာမြင့်မိသားစုရန်ကုန်ကဆရာတော်ရှိပြည့်စည်အတွက်1000ကျပ်မြောက်ဥက္ကလာနီလာတက်နန်း မာဒီလူရှင်ွယ်လုံးသူတော်ကျင်သောအာယေရှုရဲ့ဦးဝင်းမြတ်သာဦးကျင့်ဦးတော်မိုးမောအောင်နှင့်လမ်းသူလမ်းသားမိသားစုများကရှေ့ပစ္စည်းအတွက်တသိန်းကျပ်ဦးတင်လာတော်သားကြီးဒွန်အချုပ်ပစ္စည်းရောင်းဝယ်မိသားစု900ကျပ်လှိုင်းမျိုးနဲ့ကသိန်းတော်မင်္ဂလာအတွက်1000ကျပ်တို့ကိုလှူဒါန်းတယ်။ဒါကြောင့်ဒီထဲမှာလူရှင်များရည်ညွှန်းထားသည့် ဖခင်ဦးနီတော်ကြီးဦးစိမ့်မိခင်တော်ဝန်နှင့်တကားဥစာအောင်မိခင်တော်ညွန့်ဤဦးလေးကတော်ကျင်ဟုံးတို့ဒီ၎င်းခိုင်းဤတင်းဒီ၎င်းခြေရဘုံမဝကသင်တို့အတွက်ဤရဲ့ချက်ဖြင့်ကုသိုလ်ရည်ချက်ချဖို့ပေးရာဖြစ်သောဤနေရာဌာနသို့အပိတ်အပင်စိတ္တအကန့်အကွက်နှောင့်ယှက်မရှိမှု၍ တရားဓမ္မကိုလာရောက်နိုင်နိုင်ရပါစေလူရှင်များပေးဝေတဲ့ကုသိုလ်အမြတ်ကိုလည်းသာဓုခေါ်နိုင်မို့ရာလာနိုင်ပါစေလို့ဖိတ်မှန်ကပြုပြီးတော့ဂိုင်းအလုံးဩဃာတကရောချုပ်ဖြင့်ရှိခိုးကြရော။
ရောယသောကာမုကံစေရနာတုကြောင့်ငရေတရိစံပြိတ္တာသူရကေဟုစွာသောပယ်လီပါတထန္တရကရောခန္တရကဒုဗိကန္တရကဥစွာသောကာသုံးပါငရေတရိစံပြိတ္တာအသိညတအာရူပပစ္စံတရေမိစ္ဆာဒိဋ္ဌိဝိကလင်္ဃဥစွာသောယပြေရှိပါ ยีมีเมโจตะโกอมวยกันตาโจตะมิโจอุสวาโตยามิมโยงาบากาลวิปัตติกติวิปัตติปิโยกาวิปัตติอุปริวิปัตติอุสวาโตวิปัตติเตยาลีบาดิเนียมาตุรโกงนี่ก็วิปัตติวิปัตติโลสุดะเตตริทาบาวิปัตติเตยาลีบาบาเตยาลีบา เอออะคูပြောလို့သာสุดาวงาสุบาญวิปัตติเนี่ยชายะเปียนเนาะเอราลีนี่ก็อยู่ซะนอกตะกูเนี่ยอะภิทีละปยัตตนาโภกะปยัตตนาโรกะปยัตตนาเดฏิปยัตตนาญาติปยัตตนาอุสวาโตปยัตตนาเตยะ 5 46ပြည့်သောယောဂ38ပါးဟုဆိုအပ်သောကုဇေ6ပါးသောအနာယောဂဝေဒနာဘဝန္တာနုဒိဋ္ဌိ14ပါးအပနာဒနုဒိဋ္ဌိ48ပါးဖြင့်67ပါးတဏှာပြင်ဥစ္စရာဒိဋ္ဌိ9ပါးတတရာဒိဋ္ဌိ95ပါးဟုဆိုအပ်သောရှောက်ဇ9ပါးသောမိစ္ဆာဒိဋ္ဌိတို့မှာအခါခါသင်ကင်းလွဉ်ငြိမ်းရဝေးကွာကြ၍ ဒေရှိနာကင်းကြမ္မာချမ်းသာခြင်းစရှိသောအိဋ္ဌမင်္ဂလာကောင်းကျိုးဖြားပြားနှင့်မဖူးနိဗ္ဗာန်ကိုလင်မြန်စွာဆိုက်ရောက်မြတ်မောက်ပြုလွယ်နိုင်ကြပါစေ။မယမန္တိသန္တာရသန္တာဝဒဒုက္ခတောမောစနထာယ တိတရဏိနသဟမေတ္တာပုဗ္ဗင်္ဂမံအထင်္ဂသမန္နာကတံအဲ့ဒီနေရာမှာအထင်္ဂအထင်္ဂလို့ဆိုတတ်တယ်အထင်္ဂလို့ဆိုရင်ပါဠိနည်းရမှာမှန်ပါဘူးအာယိအထဝင်သာသင်နေထဘောဘကကာငယ်နဲ့အတ္တကလေးစင်အထင်္ဂဆိုတော့ထုံးမှတပါးပဲရ ชีอะอะนอกกะทะวินเมจะมาอัตถิงกะตัมมานากะตังอัฏฐะกะชิอิงกะกะอสิไปเอ้อล่ะจะมาชิบาติละยะเอ้ออัตถิงกะตัมมานากะตังเนี่ยป้อบ่สวยปาลีนี้ยะใต้มาตั้วมั้ยโซอัตถิงกะตัมมานากะตังอัตถิงกะตัมมานากะตังนิโบตถะทีลังโบตถะทีลังยะถาอุฏฐิฏฐังยะถาอุฏฐิฏฐังสมาธิยามา ရှင်ဖယဘီတော်မြတ်သည်ဘုနာသည်ဘုနာသည်သန္တရာဝတုခဘီတို့မှကင်းဝေယာမံကင်းဝေယာမံညာနိဗ္ဗာန်ကိုညာနိဗ္ဗာန်ကိုဤတန်တောင်းတဤတန်တောင်းတလူလာကြ၍လူလာကြ၍ဗုဒ္ဓမြတ်ဖယဗုဒ္ဓမြတ်ဖယညဏ်ထားသော နမောတတနဲ့မပေါင်းရအောင်နမောကကရိယာရှိခိုးပါတတကဘဂဝါတော်နဲ့ပေါင်းရတတထိုးဆိုတာဗာလဲဘဂဝါတော်မြတ်စွာဘုရားအာဒါကြောင့်တတဘဂဝါတော်သူမြတ်စွာဘုရားအနမောရှိခိုးပါဤနောက်သံမသံဘုဒ္ဓတလူလည်းနှလုံးစီမတွဲရဘူးသံမသံဘုဒ္ဓတသံမကောင်းစွာသံကိုယ်တိုင်ဘုဒ္ဓတစ္စာလေးပါးကိုသိတယ်တဆိုတာကအာဆိုတဲ့အနက်ကိုဟော သမ္မာသမ္ဗုဒ္ဓသာသမ္ဆိုပြီးပြဿကလေးပိတ်ပြီးတော့မှဗုဒ္ဓသာလို့ဆိုရတယ်
So Buzo Khandai Miai Bissa Bi Miema Yue Chaup Sha Bunda Khen Kaya Shin A Udemyano Udemyano Lesso Mo Yue Shikuwa Yi Yaswabhya Suburandrana Randrana Dhamma Dhanga Dviya Midadiya Mi Kuchi Sulaita Sata Lung Payata Sura Iki Kakaro Iko Puro Nama Iki Kakaro Talung Talung No Akaradi Iko Puro Nama Payata Sukho I Sata Lung E Aradhani Dhammagajan Votu Kato Vita Nakata Yam Chirega Samhavu Piyahu Pidaka Chansa Dvideka Sāgu Sūra Eta Letabho Bhav Sādai Piyah Siri Mataipu Piyahu De Pidaka Todeka Sādi Da Siri Taite Eta De Kuna Kujin Sulai Daha Sālau Yi Palau De Kana-kana majya-byo-bhu-bha-de Yore-lu-am-yana-dang-shya-lai Kuze-chau-lo Manalo Bodhantara-nang-gi-sami Manalo Dhamma-dang-ga-dong-je Chitong-li Duriya-ajeng-ga-palau-le Kho-ma-byo-ne Dutiyambi lelong bolaro Shilong na lelong bao Shana long dong jay Dong zan chao na nasali na bao Chao se dijaya la Ho bia Tumya bong bira nao noga ma bio naim Nasali na dong zan chao bao Chao se dijaya la Tadiya ajay ngapana lo ต้องจะชาวลงเนี่ยชาวเส้นเนี่ยเบาเออะไรไปต่อจากสุลุตาสุลัยอะไรพามาไม่ได้วิปเชมาสุลุชินเชมเบียเดต่อจากสุลัยต้องเจียงพยาโกงโมบัวนั่งลงหน้าพยาเดวะอีโกงโมบัวนั่งลงหน้าพยาเดวะอี Nalau na paya deva i Dongjain tanga miya Kongu bua Nalau na paya deva i Kuze chau ba Nalau na paya deva i E Bhautan Dharanan Sādhi Talong Talong Soye Kudu Leja Kūmyo Ya Chausha Koti Leja Kūne Miya Tayi Lau Ilai Ume Le Rao Khonaya Leva Miya E Era Hubindi Ahorunga Le Rao Khonaya Leva Sabi Thulo Kūnyi Panle Dao Ya Gai Dere Eta nātāṁ mītruvā thūrā pāulūrē pūnyi ngātāṁ lūrārē ngā pālēhūn nāvēn lūpīvā Lētāṁ khunayā lībā Kūdō bhuā Nalong nāpāyā devā ī Koi nākūnī mēsūyē Nalong nāpāyā devjipā malā Tika ni apu pua miya ma tebji te suwe ma lunga luyue ariya ro ma tebji ta tijara ma tijara po
ဒီချင်းကိုရီးယားကရှိရောက်တော့မှာဟောတယ်မဟုတ်လားအေးအဲ့ဒါကြောင့်တရားပွဲတရားစကားကိုအမိပြပြီးတော့အဲတရဏဂုံ၃ပါးဆိုခြင်းဖြင့်ကုသိုလ်ပါမလားလေးတောင်း၉၀၀၄ပါးတရက်ကို၄တောင်း၈၀၄ပါးဆိုရင်၁၀ရက်ဟိုငါးရက်က၅တောင်းကျော်ပေါင်းလိုက်ကြည့်စမ်းတရဏဂုံနဲ့ကို ကုသိုလ်တသိန်းခန့်၄ပါးရနေပြီအမတ်တရားကမှတ်တော့ဓမ္မဇမ္မာမတ္တရာ၅မိနစ်တရား၅၀မိနစ်၃၅၀မိနစ်၄၅၀မိနစ်၂၆၅၀မိနစ်၇၅၀မိနစ်၃၉ရတဏှာ၈၀၀ရတနေ့ကို၄၃၀၀နှစ်ရပြောရတဲ့လူကရှက်လာတကားတော့အေးအဲ့ဒီမှာကြီးတဲ့ဒီနေ့အထုတ်ချင်ရ၈၀နာရီရှိတယ် အပြင်းအဖြုံနှုတ်လိုက်ရှင်းနိုင်ရယ်ရှင်းနိုင်အထရင်တန်းတဏှာဤထောင်ရှင်ရဆိုတော့ရှင်းနိုင်ဤထောင်ရှင်ထောင်ဆယ်ရဲ့သိရှင်းတောင်းနောက်၅ရက်ကထဲဟုတ်ဘုရားတည်သံတွက်ကြည်သံစကားကိုအမိပြီးတော့ကုသိုလ်ကိုတကယ်လူလိုင်းရင်အေးအဲ့ဒီလိုအမြတ်ကိုတွက်တတ်ရတယ်ဂိုင်းရှိစေဗျာရှိသွားသက်ရှိတတ်တော်ဝါ သဘာဝသာဝရသိခထိမ့်မာဤသာဝရသိခထိမ့်မာဤမဘေဥ္စာမဘေဥ္စာမုကောသာဝရသိခထိမ့်မာမမြတ်ကြည်ရာမမြတ်ကြည်ရာသိမ့်မာသာဝရသိခထိမ့်မာဇဂလိညာ ဥယေသေးသာဥယေသေးသာသောဝါအာရတိမာတိမာနေလွေညာသာနေလွေညာသာသာဝါနေမာတိမာကာဝဲရှုမြင်ကာဝဲရှုမြင်ကာဝဲရှုမြင်ပြာမလုံးနဲ့ကာဝဲရှုမြင်အလပြေတရားနာစင် ตุกายะจุรายีวะกาเวชุเมนกาเวชุเมนกาสิเตยานะเตมะเมียนเมียเนยาเมียเนยาเตวาเตยานะเตมะอีโตอาภิเณอีโตอาภิเณชิบาติลาโกชิบาติลาโกญาสวาเบยาอิ ตีละปารมีโตตีละปารมีโตกังฆาโตโตอิตีละไตฆาโกตีละไตฆาโกปูโซตออาภิณละกาปูโซตออาภิณละกาอายุงันลุชินอายุงันลุชินกานโนกะลีกานโนกะลีโสอุมาตังโสอุมาตังมิตาสุโรอิมิตาสุโรอิกุโตสีรณาโก ဘုံပြုသောအဖြစ်၎င်းခံယူခြင်းသုံးဆောက်တည်ပါ၏ရှင်ဖျားအပမဒေနသံပါဒေထအာမေနတနေ့တနေ့ရနဲ့တရွေ့ရွေ့ရက်တွေကုန်ဆိုတာလိုပြာသူလာသံတရကတာစုခဲ့တဲ့ ສາວຍາທີແດ່ນະວະມະອຈິສັງຫາຍະສະຄັນຫາອະກຸ9ຍະປີຊົງຕົວໄປເອດັ່ງຈັ່ງຕາຍໄດ້ເວດບໍ່ໂນມິນໂຕຊ້ອງຈະກະບົງໂນອະໄຊນະດີທີລູກໍບໍ່ສາມູລູຫັ້ນຖູອະໄຊງໍອະກວດຈະສຸປີດໍຕົງຖັດອອງຕົງຫມໍອະຍີຈີວ່າ ကိုင်းရှိတယ်ခနေ့ဝိပဿနာဓမ္မအထုတ်ကြတာမို့ဝိပဿနာအကျိုးချင်းမြတ်လို့ရတပိုင်းတစတစိတ်ဖြစ်တဲ့မက္ခင်ရှိတံယတဗျာသုတ္တနာပိဋကသံယုတ္တနိကေသာဂါထာဝကသံယုတ်မာလာတဲ့သမဏသုတ္တံနဲ့အဲ့ဒီသုတ္တံရဲ့အခြေခံတရားက
ญาติสวามีอ่ะกรณ์ญาติโหท่าได้วิปัตตนาเตยะเอรากออัฏฐุสิบวาจะมะซุยิอจุเตยะตะนี้ก็ละงี้อจุขุนน่ะမျိုးပြောแกตะนี้ပြန်ဒေသနာတော့นี้อย่าอจุเตยะแลขุนน่ะပါပဲอจาชาတော့ทุฏฐะเดသနာတော့ก็วิปัตตนาบวาจุตวางาเปียอยู่ชินจีเลญญามิตุลา ศีเจ็งเตมีตัสสีฉันนาอมาศีลเลงยามีดาโลอะริมา5บาปะนอกตะคุบ่งอยู่ตะยุตตะนิเกมะจาร่ออานาปานะตะไดมะกะเวเบกุอนุยุกต่ออีกาตะเนนิเต็งโนวาตะปะตะเวคิเปตะวะระหะตัมปะปุนาดีเด อานาปานะตะไดเบกขเวนุยุกโตเบกขเวเจตตัตติจิตตมิโตอานาปานะตะไดเบกขเวนุยุกโตเบกขภิเสยยุคนาโซราอานาปานะตะติโกชุมมาอยู่นิโตโยคีติเอกาตะเนตะเนยาดีไนเอกาตะเนตะไทนี้ไนนิเต็งโนวะนิไลยะตาเล เอกาตะเนนิเต็งโนวะตะไทอตวินมาเป็นเลตัพพะตะเวกามตะวะภวะตะวะดิฏฐะตะวะอวิชชาตะวะโซเรอะทอเตยะ4บาทุกุขิปิตะวะสัตตะมะชิกงคันเปี่ยวเปเสเลยะอรหันตังกิเลสตากินเปอรหัตตะโพธุอรหันตังยะหันนาอิยะเปโต ပါပူနီကောင်းစွာမသွေရောက်ရှိနိုင်ပါပေတည်းဒါကသံယုတ္တနိဂေမလာတဲ့ဝိပဿနာအကျုပ်အဲ့တော့မြည်သူမဆိုးတဲ့ဘုန်းကြီးတို့တရားအထုံးမဲ့ကာကလပုပ္ပကိစ္စရှင့်မျိုးတေရဏသုံးပါးဆရာမိပါသတိကတော့ချင်း နှစ်တရဏဂုံစောက်တည်ခြင်း၃မဘာရှိပါဆေပါစတဲ့မိမိတို့ဆိုင်ရာသီလခံယူခြင်း၃လေးဗုဒ္ဓနုတ်တတိဖရာကုံအာယုံပြုအောင့်မေ့ပွားများခြင်းနမ၅မေတ္တာတရားပွားများခြင်းနမ၆အတုပါတရားပွားများခြင်းနမ၇နဲ့မရဏသတိသိခြင်း၌အောင့်မေ့အမှတ်ရခြင်းနမ၈အတုကျင့်ရလအတွင်း၌ မိမိရဲ့ခန္ဓာ၅ပါးယုံနာတရားတို့ကိုမြတ်စွာဘုရားနဲ့ကမ္မဋ္ဌာန်းဆရာအားလူတန်းအနှင်းချင်းရှစ်မျိုးဘယ်နှမျိုးလဲ၈ပါးပါဘုရားအဲဒီလိုပုဗ္ဗကိစ္စရှိပြီလုံငန်း၈မျိုးရှိပြီတော့မဟာတတိပဋ္ဌာန်နိယဆရာသမားများညွှန်ပြတဲ့အနိုင်ရအဖြစ်ဟလားသွားရထိုင်လျောင်းလက်ကပြောင်းကောင်းကောင်းမှတ်၍နေကြလေ โนธีกาสะเอกฉิ่งจะปอตะมะยุคนันชุบาลีเอรินี่อันใดตวาญญะจินทายญะเลียงเนี่ยผิดบ่ทีชะเดยุคนันชุเอโนธีกาสะเอกฉิ่งอันตวินมาตะเป็นท้องก้องพี่เยชุญะนะเตโหสาแลจีจิงงะซ้นปัญญาเรซ้องเปี่ยวชวยปิ๊บเพิ่นบ่ทินชาเดยุคนันใดชุเมซอยินเนี่ยเอกาตะเนนิเต็งโนวะ တထိုင်းနဲ့နဲ့ပင်လင်သဘာသဝေခေပိတဝါပါပုနာတိယဟန္နာဖြစ်နိုင်တယ်။ဝိပဿနာအထုတ်ရင်တထိုင်းနဲ့ပါဖြစ်နိုင်တယ်။လူတိုင်းလားမဟုတ်ဘူး။ပါရမီပြည့်တဲ့ပုဂ္ဂိုလ်။အဲ့ဒီနေရာမှာလဲတဏိကပြောခဲ့ပြီ။လောကမှာဒါနာ၊သီလ၊သမထ၊ဝိပဿနာလို့အခြေခံကုသိုလ်၄မျိုး။တဏိလောကီကုသိုလ်၄မျိုး။ လောကီကုသိုလ်ဘာနှမျိုး၄ပါးပါဘုရားမဲ့ဖို့ကြတော့လောကုတ္တရာ၄ခုစွာအဲ့တော့ဒါနသီလသမထဟောဒီ၃မျိုးသာရှိဘုံဝါဘုံဟာကအခြေခံရှိဒီဘုံဝါမှာအားထုတ်ရင်တထိုင်အတွင်း၃မဲ့၃ဖို့သာရနိုင်တယ်ဒါနသီလသမထ၃မျိုးပါခဲ့ရင်ဒီဘဝတထိုင်နဲ့နဲ့ဘာဖြစ်နိုင်လဲ သုံးမဲ့သုံးဖို့ရနိုင်တဲ့သောတာပတ္တိမဲ့ဖို့သဂရာမိမဲ့ဖို့အနာဂါမိမဲ့ဖို့အေးအချင်းညို့ပြောရရင်အနာဂံဖြစ်နိုင်တယ်။ဘာဖြစ်နိုင်လဲ?
ตถาคตเนี่ยပြောတာเนาะနောက်တိုင်းနောက်တိုင်းဒီမှာယဟနာမဖြစ်ဘူးလို့မပြောဘူးတထိုင်နဲ့ကတော့ဒါနသီလသမထကုသိုလ်သုံးမျိုးပါခဲ့ရင်အနာဂံဘယ်ဖြစ်နိုင်လဲယဟနာအထိတထိုင်နဲ့မဖြစ်နိုင်ဘူးနောက်ရင်နောက်ရင်နောက်ထိုင်နေအတုံးရင်ဒါပါရမီပြည့်ရင်တော့ဖြစ်မှာပေါ့ နောက်တစ်ခုကအတိတ်ဘဝကဒါနသီလသမထဝိပဿနာကုသိုလ်၄မျိုးပါခဲ့မယ်ဆိုရင်တထိုင်နဲ့နဲ့၄မဲ့၄ဘူးရနိုင်တယ်ယဟနာဖြစ်နိုင်ဘာဖြစ်နိုင်တော့အဲ့ဒါကြွားတာပဲဒါနသီလသမထပါရင်ဘာဖြစ်နိုင်လဲအနာဂံဖြစ်နိုင်တယ်ဒါနသီလသမထရောဝိပဿနာပါပါရင်ဘာဖြစ်နိုင်လဲယဟနာဖြစ်နိုင်တယ် အဲ့ဒါကိုထောက်ပြီးတော့ဘုန်းကြီးတို့သူတော်ကောင်းများဒီဘဝမှာမိမိကတမတ်တဖို့မရအောင်တော့အရှုံးလားဗျာမရှုံးဘူးနောက်ဘဝအတွက်တထိုင်နဲ့ယဟနာဖြစ်နိုင်တဲ့ဝိပဿနာကုသိုလ်ပါရမီရသွားပြီလို့ဒီလိုနားလည်လိုက်ပါဟုတ်ပါလားအေးအဲ့ဒါကြောင့်မို့အရှုံးမရှိအမြတ်ကြီးတဲ့ဝိပဿနာတရားကဘာလဲလဲအရှုံးမရှိအမြတ်ကြီးပဲ ตระหนกุติละติแลขันยวาติเมตตาแลปวามะแลยอกทายยะตวาเทชะเดยุคนันชุมายะลุเบ่บักกะจิจิอะชุงมะชิวะดาจองโซไลตะไทอะตวินอะเปกินอะเปกินเชชินยะหานาเอดาวิปัตตนาตะยะอะตวินอะเปกิน ဖြစ်ခြင်းအဲတာဝိပဿနာတလံအတွင်အဘယ်ကင်းဖြစ်ခြင်းယဟနာအဲတာဝိပဿနာတအိတ်အတွင်အဘယ်ကင်းဖြစ်ခြင်းယဟနာအဲတာဝိပဿနာတခုံအတွင် အဘယ်ကင်းဖြစ်ခြင်းယဟနာအေတာဝိပဿနာ၅မြို့တရားတထိုင်တလှတအိတ်တခုံအတွင်တနည်းအားပြောခဲ့ပြီတခုံအတွင်ယဟနာဖြစ်တာဘာလို့လဲအေဝကလိမထေတောင်မောကခုံချလိုက်တာအဲဒီမှာဘုရားကတရားဟောတော့ လေဟုံပြန်ဝင်မတ္တထေရှားတဲ့ယုံနာရှုမှလိုက်တာမြေပြင်ခြေတင်မိတော့ဘာဖြစ်တော့ဘယ်အတွင်းမှာဖြစ်တာလဲတခုံအတွင်းလေးမှာကိုဖြစ်တာတဲ့တတော်ဝိရတော်အဲတထာအသက်ကုန်တော်မရဏကာလေသမတိတိဟောတိတထာအသက်ကုန်တော်အဲဒီလိုတထိုင်တရားတအိတ်တလန်တခုံအတွင်းမှာယဟနာမဖြစ်သေးဘူးပါဆိုရင်တဲ့ဟော သောထိုလျောင်းတိုင်းရသောဝိပဿနာရှုမှပွားသောယောဂီသည်မရဏကာလေသေဂာနိကာလ၌သမသီသည်ဝေရဏသမသီသည်ဣရိယာပဒသမသီသည်ရောဂသမသီသည်သုဒ္ဓသမသီသည်ယဟနာသည်ဟောတိကောင်းစွာမသွေဖြစ်နိုင်ပါပေတည်း တရားတိန်တခုံတလန်အတွင်းယဟနာမဖြစ်သေးရင်ဝိပဿနာအကျိုးကတိန်မြုပ်ပျောက်ွယ်သွားမလားမပျောက်ွယ်သေးဘူးဆက်လက်ရှင်းတန်းကြည့်ထွားနေဦးမယ်ဒါကြောင့်တထိုင်တကယ်တရားတိန်တလန်အတွင်းမဖြစ်သေးရင်သေဂာနီမှာယဟနာဖြစ်နိုင်တယ်ပါတယ်သေဂာနီမှာဆိုလိုက်သေဂာနီမှာယဟန္တာ မန်စွာဖြစ်နိုင်တာမန်စွာဖြစ်နိုင်တာဒေဂာနီမာဒေဂာနီမာယန္တာမန်စွာဖြစ်နိုင်တာအဲ့ဒါလည်းပြောခဲ့ပြီဘသူတွေပါလေတလောင်များမှတ်မိတော့ကိုတော့ပလင်မော်ကဆွဲချပြီတက်ထိုင်နေသားအောင်မိပါဂောဓိကမထေရှင်သာနာမထေနှစ်ပါးရှိတဲ့သားနာ သူတို့ဟာဇံပင်ကြီးရလို့ယောဂဖြစ်လိုက်ဇံဝင်စားပြီးတော့ကာွယ်ဇံကလည်းတသလုံးဝင်စားလို့ရတာမဟုတ်တော့အဲဒီဇံကဖြုတ်လိုက်ယောဂကရှစ်ရှစ်ရှစ်နဲ့ထိုးကျင့်ကြိုက်ခဲ့ဒါ
ဒီတခါဝေရဏဖြစ်ရင်ငါဆန်းနဲ့တားပြီးတော့ဇံကထထခြင်းဝေရဏမဖြစ်မီကိုယ်လည်းပင်ကိုယ်တင်နှုံးသားနဲ့တင်နှုံးသားနဲ့လိပ်ဖြတ်မယ်အဲ့ဒါဇံဝင်စားဇံကထတဲ့အခါကျတော့စစ်စစ်စစ်နဲ့ယောဂလာတော့တင်နှုံးသားနဲ့လဲလိအဲ့ဒီမှာလဲလိပြီးတော့မှ အဲ့ဒီမှာနာကျင်မှုဖြစ်တဲ့အခါအဲ့ဒီအနာကိုနာတယ်နာတယ်နာတယ်နဲ့ရှုမှလိုက်တာအသက်လဲထွက်ရောရဟန္တာလဲဖြစ်တာတပြိုင်နဲ့နေတာအဲ့ဒါကိုသုတိတမသီတိသီရာနဲ့ရဟန္တာဖြစ်တာနဲ့တပြိုင်နဲ့နေတာပါဠိလိုသုတိတမသီတိဗါတယ်လဲသုတိကသီရာတမသီတိဆိုတာကဒီဒုက္ခလေးကြံမှချလိုက်တော့ထောက်ကနဲ့ထောက်ကနဲ့အတန်ဖြစ်တာလို့ သေးရာနဲ့ကိလေသာကုန်တာနဲ့တပြိုင်နက်ဖြစ်တာကိုတမသီသီလို့ခေါ်တယ်အဲဒါကိုသုတိတမသီသီဗါတယ်လဲသုတိတမသီသီအေတို့တညာကျော်လောက်ကဟောခဲ့တဲ့သံတခြင်းမှာလောကတိုင်းမှာတစုံ၅ချောင်းထိုးခံရတဲ့ကိုရင်လေးဥဒ္ဒရာအဲဒီကိုရင်လေးဥဒ္ဒရာကြတော့ကဟောအတိတ်ဘဝဝိဇ္ဇရုရောက်ကြဖြစ်ခြင်းကမဟာလီပန်းမဟာလီကာပန်းသုံးခု ဖရာတာလူပြီးတော့ရှင်မြတ်တို့သိအပ်တဲ့သစ္စာတရားသိရပါလို့အဲဒီဆိုတော့ကျောဂေါရမမြတ်စွာဘုရားကအော်သူ့ဆူဆောင်းရှိတယ်ပါရမီရှိတယ်ဆိုပြီးတော့ကောင်းငင်ကပြန်ကြွလာလောကတိုင်းမှာရှိတဲ့ကိုရင်လေးကိုကောင်းတော်ပုတ်သပြီးတော့မမနှုတ်တရာဥတ္တရာဥတ္တရာကိုရင်ငါမေဥတ္တရာမကြောက်နဲ့ငါပဲဟာရဲ့ဂုံတော်ကိုပုံပေါ်အောင်ရှုလိုက်ပါဆိုပြီးတဏိကဖရာကုံနဲ့တရားကုံနဲ့ဘုန်းကြီးတို့ပြောခဲ
ဒီလိုတစိမ့်တဲ့တဖိမ့်ပြင်းနေတော့ဘုရားကစိတ္တဥဒ္ဒရာအဲ့ဒီပိတိဟာလည်းမမြဲတဲ့သင်္ခါရပဲဒါကြောင့်အရာကိုနေတတ္တနေတတ္တနေတတ္တနေရှုမအဲ့ဒီပိတိကပါဒရီပါဒရီငြိမ်းချမှုအရာလည်းငြိမ်းချမ်းနဲ့ငြိမ်းချမ်းနဲ့ရှုမ ပါဒနိဒုက္ခထာယအဲ့ဒီပါဒနိရှုမတော့ဒုက္ခဝေဒနာပေါ်လာတယ်အဲ့ဒီဒုက္ခဝေဒနာလည်းပဲချမ်းသာတယ်ချမ်းသာတယ်ချမ်းသာတယ်ရှုမသူလည်းမြဲပါမလားမြဲပါဘူးအေးဒုက္ခသမထထာယချမ်းသာတဲ့အခါကျတော့စိတ်တီးလာတယ်တို့တကားတကမာတွေကိုယ်ရဆိုင်လေးရောင်းနေဆိုပါစို့ကိုကကြိုးကြိုးစားစားနဲ့ဆိုပြီးတော့ ยาวน่อဝင်လာတယ်လူများတော့တဖြည်းဖြည်းစီးပွားဖြစ်ဟာဟန်ကြတာပဲငါကွင်းရဆိုင်ကလေးနဲ့အကျိုးဖြစ်တယ်ဆိုပြီးတော့ဒီကွင်းရဆိုင်ကလေးကိုဂယုမဆိုင်ဘူးလားဆိုင်ပါတယ်သူများလာချင်းအောင်ဆိုပြီးဘေးကတန်တန်ပြန်ပြန်လှုပ်နန်းနန်းပပတင်းနေတဲ့လှုပ်ပစ္စည်းတွေစုံအောင်တင်ထားအဲ့တော့တစ်ချိန်နားတော့900ချီးပါ1000ချီးပါသူများကြီးကချင်းငါပြီးတော့ကွင်းရဆိုင်ထောင်ရတပည့်ပြည့်ကြီးပွားလာတော့အဲ့ဒီ
เนตตะตาบ่ပြောတာပေါ့ရွှေနာပေါ့အာရတာကျင်တာဟာငါကျူးတွေကင်းသွားပြီဘာလို့မျက်နှာမအောက်ကျခံကြည့်စီရမလို့တော့ဘူးအဲ့ဒါနဲ့ဒီကိုရဆိုင်လေးကိုတပည့်တပည့်ကြီးပွားတုတ်တဲ့အစီမင်းအောင်ဆိုပြီးတော့ရွက်ဆောင်အေးအဲ့ဒါလိုပဲတဲ့အခုကလည်းဒုက္ခမိမိချမ်းသာလာတဲ့အခါကျတော့အရှုခံတရားပေါ်မှာဘယ်မှမငယ်မဆောင်မနဲ့တဲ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 ရှုမှတော့ဟောတမာတိဖြစ်လာ ပါပြန်လားပါပြန်ပါတမာတိသရတန်ကောင်းစွာအာရှိယူတိစိတ်ကလေးတည်နေတာအရှုခံအာယုံပေါ်မှာစိတ်ကလေးကတက်တည်တက်တည်တက်တည်ရည်ရနေတာမှန်ရလားအေးတို့ဆက်များအချုပ်ဆက်များကြီးအချုပ်ဆက်များကောင်းတဲ့အတွင်းတတတတနေနေသူ့အပေါက်ကလေးသူတော်တော်တော်နဲ့သွားတာအဲ့ဒီကတစုံတကူချွေရင်းသွားရင်တောက်စွာအကတရားနေရာထိုးမိပြီးကျိုးရောသူ့အပေါက်နဲ့မတည့်လို့ အခုလည်းယောဂီကအရှုခံအာယုန်နဲ့ရှုစိတ်ကလေးတက်နေရတယ်မတက်လို့သာယောဂီတွေကြိုးရင်တော့တနေ့တနေ့အကျိုးပေါင်းကတော့အများကြီးနေမှာပဲအေးအဲ့ဒါကြောင့်တက်အောင်ဂယုစိတ်ပါလို့ပြောတာဟုတ်ပြီနော်အေးသူခံသမာတ္တာယချမ်းသာတော့အရှုခံအာယုန်လေးကိုတဲတဲ့တဲတဲရှုနိုင်တယ်ဘယ်မှငဲ့စရာစောင်းစရာမရှိတော့ဘူးကိုင်းရဆိုင်လေးနေဖြစ်တော့သူမျက်နှာမှာအောက်ကျစရာမလိုတော့ဘူးဒါလေးကိုဂယုတစိုက်နဲ့ကြီးပွားအောင
သိ
तो यज्ञ है मां अनेजा भेगा तो भेलं भेलं आ भे इमां बदुषी अनेजा लोटी पलोटी अरे लो बे शुगंगा योने नामे शिरे शुगंगा योडियां शुरो योडियां ये तबोधी ने नंदियां शुरो नंदियां ये तबोधी है मायला ये ऐरा बे लाइंगाया को है निम्यारो भेगा तो भेलं भेलं आ भे इमां बदुषी अनेजा लोटी अशुगा योना बोमा तमारी तीनी डे योगी मा यो ये तबो ना ये तबो मदी ना मेबुला ये रा राजा तमाई डोबे कोई ये डाबुटा बाता ना दी बेगोवे चिदारो तमाई डोटी जी धो बोको दी वाशुगा आयुं बोमा मचे कली ठान ना नो बोको दी ये डाबुटा हो डाइ मांसवा सादो यदाबुदा अशिवोशी अदाय बाजा नदी कौतुम मधुवे दी में नहीं मावेदरी ये तमा तमा नहीं चिढ़ते बुगुहा अमा अमा विवाह बीरो दी दिलो तमा दी शिरे योगी हाले बे ऐरा यो नाये हला अमा अमा गुदुती तो आवारे तमारी डोबे को ये राव ना बाता ना दी तमारी शिमा शिगोशी डंडी ऐरा भोंजी रोको को को प्यांची आम ठोमी काला बात तमारी में आमशिप बापाऊं नाने में दी बापी नाने में दी वो भैयो भैना माने में दी वो ऐरा भारी पिचे नेरों जरा अल्लोय अमारी व्यंगा तू याव जा मैं माता वन्य ले प्यालू ना प्य ए अशुगानिया ने शुद्धिलाई देखा जरो पाऊना का युद्धिया पाऊने दीरा नंदिया पाऊना का पाऊने दीरा का बेइना का बेइने दीरा का चुआरे दीरा का विजिमो बीरो पाइना कल कोई ने वे यहाँ डूडो डलो वे से गटले ले ले दीरा यारे लाने दीरा का नंदिया हो गया ऐसा कुम कुएं में कुएं दिया उस मिडिया पिछाड़ोरा लानेरा का चुआरे दीरा चुआनेरा का छानेरा का छारे दीरा ऐ ऐ यागा नूमी मम्मा ऐसा जाओ सुजु साइसा सिजी साइसा सिजी कली मबुप्योरा ऐलो दूर दूर तुम्हारे वायो जामे माते उन्हें ले जाम शिवू यो ने नामे शिदी अम्मी मिशन ना ये अम्मी मिशन ना ऐला ली तबो बाप ताजाऊ ने जराबुदान जाना या बेकुए ताठाबरी दी डावा ऐनी लो अम्मी माया बु नियं शया बो म्याचुआने शया मेरे भया भया का अजे ही माँ म्यो म्याचुआ प्योगे अदूलुरिया शाले में शाहू दीलम दीहु ठीए ना माजी ने बैठवे डाबीरो निजारा म्यारे ऐराजाओ विवादना आठों मा विवादना आमतों दे यं लूमा हो देवु लूमा हो डो क्वीला लूम्यो में ऐ लोगीरो म्यो बाहु लूमा हो फुलो बे म्यो बार को बागु ठिनिया ठिनबो हाँ बला ये ऐराली ने ले दरी ठाबिया कहीं कोयंगले दी अरे उरना गुशु मायाने उरना का बीडी बीडिया बदरी बदरी का दुगा दुगा तमारी तमारी का ये ठाबुड़ान्या ये ठाबुड़ान्या अशिवोशी डंडिया तो मशुमा किंग अधियो ना खाना हवा बियोलु नाने दाजा फलुमा लम खाने में ढंगे शुमा दे खाजा रो दी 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 लारो ले खाने में मायला ये रा� तू अशिरिया योने ना योगिया गले ममे भू पाऊना लेजी पाऊंजा ब्याव पाऊंले बो पाऊंले ब्याव पाऊंजों बो बे पाऊंजों ब्याव बे जा बो बे जा ब्याव बे ले ब्याव बे जों ब्याव पाऊंजों पाऊंजा ब्याव पाऊंले ब्याव ये ऐसा है पाऊना ले तो खूब ममे भू बे ना ले तो खूब आयो ममिया भू अरे आदमी ने आदमी का यो मिया बामला असा दी प्याव दावी अल्लेदी प्याव दावी सोंदी प्याव दावी पेंजा दी पेंले दी पेंजों दी प्याव प्याव दावा
Shuyin, shuyin, era would be. Kupanya to the Arabia. Dimabio Ludira or Canave, Kona Yuna, Quabia, the Panama, now Jan Nelly Paulet, the Lego, era Dimabio Ludira. Kupanya, meabu. Kupanya, eh, Nahaname, you are you be. Kai see it, and oh, you the Aga le Miela Nandi Agayo. Abjabu Muni is in the low Abjaliga Chonjum Yamyali, Tinzi Akala Badala Madagakala by Belo de Tiluya Munjinzi Ale de Gui Li Jing Wake Badala Madaga Wake by it. Let Lana Gide with Sam Yama, type of Gamia Sleluya, Era, type of Gamia, a Li Jing Wake of Leia. Let none of you do what Chamian and Seku Lelo Yayala Bamasilo, a lay Jane to the Wimsilo. He era a shugan to the Yodea, Hala, Abshane, Dude, Shuzimu Nanyaga, Munizilene, Dude, Abshabo Munizil, Ling and Jatwa, the Lord, Pound being Pietwa, Baby and Pietwa, and I'm newly cleaning Yam Yam, Dira with your Tabu Danyam. Danyale? He, a she go, she dandida, Bashi Dale, Mamie, a she, Sine, a she, Sumiade, a she, Hobla, Eddie Roshi, Dansi Dandido, Mamie Abu Sura, Dido, Ray, Anita, Dathanina, Man Namza Hadi, Anita Mieno, Mana Bedi, Anita Mieno, Toga Dathanina, Danamza Hadi, Toga Mieno, Dana Bedi, Toga Mieno. Another Dantanina Atta Dejin Bazahadi, another Mieno Atta Deji Bedi, another Mieno E. Era Dunya Yoma, Dutitia Quara. Diti Abzaga, Quaya Malanya, Ne Quaya Mala Siaga, Quabi Malanya, Nga Quabi Mala E. Era Quiga Bazangan, Diti Quabi on the Jari. Go by Mobu to send the Vepsime. Mayala, eh, era lady Lenabo, Kainan, a Guinle, Opera, Nandijanga, Jan Shuka, Nebido, Adelo Shumade, Agajaro, Nita Toka, Nata Miena, Nita Mieno, Mana Bede, Toka Mieno, Tana Bede, Nata Mieno, Ada Diddy Bedi, Edi, Dana, Mana, Diddy, go Babin Sataya. Badia? Babinsa, Savio, Tandara, she, Tandara, Che on Chelo, Babinsa to the Baliga, she on Che, Taya. Tandara, she out? Ago Eddie, Tandara, she on Chen, the Yamashiro, Topogu, Tandara, Shiva, Umala, eh, Tandara, Mashiro, Uya. Era Jamre, Dai Guine, Okara. Nanijin Shukai, Taitai Chama, Adilutia, Shumade, Kajado, Badananya, a singing Pshitwa, Bido, Otavan Dide, Selesu, Nagaragan Dide, Selesu, Anaga Dide, Selesu, Yahana Pshite, Queen Udara, Babieta. Adilu Yahana Pshidoma, Alulu, Nanijin, Jubido, a Yahatomachino, Taya Lepio, Yahana Lepshivia. How beloved is that? Edago Widena Tama di Lilo Kodi Bakone Kunaga at the letter Yogili Bakuyan Napchitago Baba Lake Suti Tama di Di Agu Widena Lepya Yahana Lepchitago Bako the Let Widena Tama di Di Taya Domatino Vida Mda Ozia Kauna. And now the Guba Lelo Sura Tanya, Nadi the Tanya doing Lelo Bethimeti. They ask you him, my him, the me, Variato, Masho Vade, Adui Ada Gondo Sequa, Maswe, Aumwe, Kayame. And they lost Satan and led the Yin the Yahana Mapia Matabu to be a Shuma Lita, a Tainep Shalayo, Yahana Chita, the Jay Negu, Idi Apata, the Mati, the Vare. Idiya Batadura, Dwajin, Lajin, Tanya, H. and a Nijim, Jinjogwara.
ตั้วยะถ่ายลุณีราโกอิริยาปุโลขอละสัตติเรมาอิริยาปะระญาตะบายะล่ะลุโซราดาเปอิอะริอิริยาปุโลเล่ผ่นละย่อยะหันนาเล่ผิดดาโกบาขอละอิริยาปะทะตมะติติย่อเออะหล่ากูย่อล่ะโซเตกานีมะเตกานีมะยะหันตะมะทาเนเนาะ ยหันตามันสวาผิดနိုင်တာဟောတတိုင်းတည်းရတိတ်တကုတလန်းတွင်ယနာဖြင့်မဖြစ်သေးရင်ဒီကနေ၃မျိုးနဲ့စုတီသမသီတိဝေရဏသမသီတိဣရိယပတသမသီတိ၃မျိုးနဲ့ဖြစ်မယ်အေးအဲ့ဒီကနေပြီးတော့မဖြစ်သေးဘူးဆိုအောင်နဲ့ဘာမင်းမပွင့်သေးဘူးဆိုအောင်နဲ့ အဲ့လိုမပွင့်သေးဘူးဆိုရင်တရားအသက်ကုန်တော့ဒေဝလောကိနိဗ္ဗာန်ဒိဋ္ဌဝါဓမ္မကတိကဒေဝပုဒ္ဒသစာအညာသစာဓမ္မကတံသုတ္တဝါရာဓမ္မပုနာတိတရားအသက်ကုန်တော့အဲ့ဒီလိုသွားရထိုင်အိတ်နဲ့သေဃာနိ၃မျိုးသောယန္တာမဖြစ်သေးဘူးဆိုရင်တော်တော်တရားရှုမှတ်၍အမတ်နဲ့သေသောပုဂ္ဂိုလ်သည်ဒေဝလောကိနတ်ပြည်၌နိဗ္ဗာန်ဒိဋ္ဌဝါဖြစ်၍ အဲဒီကတရားအထုံရင်သေးအောက်ထစ်ဆုံးနတ်ပြေပြောတရားအထုံရင်သေးဆုံးနတ်ပြေဟာတော့မိုင်နာပဲအောက်ထစ်ဆုံးနတ်ချမ်းသာလောက်တော့ရီတာပေါ့ဝိပဿနာကအဲ့ဒါလောက်စွမ်းအာကြီးမလားဟုတ်ပါလား အေးအဲ့ဒါပဲတရားအထုံးရင်လည်းအောက်တည်တော့နတ်ပြီဒါနဲ့ပြီးရောလားမိသေးဘူးအရိမာဒီဝဗုဒ္ဓဟောတဝနာသာဖြစ်ပြီးတော့ဓမ္မကတိကဒေဝဗုဒ္ဓသစတရားဟောတာတော့နာသာဤ၎င်းဝါဓမ္မကတိကနာသာဤ၎င်းအိညာသစလူပြေကကြွလာတဲ့ယဟန်တဘာဘာဤ၎င်းဓမ္မတိတနာတရားတော်ကိုသုတ်တော်နာရ၍ သောတာပတ္တိဖလေသောတာပတ္တိဖို၌ဝရိယမက္ခေအရိယမက္ခို၌ပဋိဋ္ဌဟိကောင်းစွာမသွေတည်တော်မူလေသတည်းအေခုနကနှစ်မျိုးနဲ့ယဟန္တာမဖြစ်သေးရင်ဝိပဿနာအကျိုးကတိမ်မြုပ်ပြောက်ွယ်မသွားသေးပါဘူးဆက်လက်ရှင်သန်ကြီးထွားနေဦးမှာပါ နေမမရောက်ရောက်အောင်ကိုပို့မှာတဲ့ဘလောက်ဝန်းသားကြီးကောင်းတယ်လို့ဟုတ်ပလားဒါကြောင့်မပြင်းမရှိနဲ့တို့တကားတော့မှဒီကျူးစားမှတ်ရတယ်ဂန်ရှိစေတဲ့အဲဒါကြောင့်နဲ့တရားအတုရင်သေးအောက်ထစ်ဆုံးနတ်ပြေအဲ့ဒီနတ်ပြေဖြစ်တဲ့အခါကျတော့လေတော့တဲ့ဒီဟာပုတ်တော်ဒီသတ္တုပါတော့ ငါနတ်သားနတ်သမီးဖြစ်နေတဲ့ဆိုတဲ့အတိကနောက်ကြသေးဤဓမ္မပရာဏိပလဝန္တိလူပြေကအထုတ်ထားတဲ့တရားကအရင်ဆုံးပေါ်လာတဲ့ဘာကအရင်ဆုံးပေါ်လာဒါနောဤဘေကဝေသတ္တုပါတော့ဟိမာဤဘေကဝေယံတို့သတ္တုပါတော်မိမိနတ်သားနတ်သမီးဖြစ်ရတဲ့ဆိုတဲ့အတိဒီဒါနောနေတော့နေသေးဤနောက်ကြတော့ကြသေးဤ ဧတံနောဤဘေကဝေသတ္တုပါတော့သောတာတော်ခိဗ္ဗမေဝဓမ္မပရာဏီပလဝန္တိသောတာတော်လူပြေကတရားအထုတ်ရင်သေးနာပြေမဟိဟောက်နေတဲ့နာသာနာသမီးဖြစ်သောပုဂ္ဂိုလ်သည်ခိဗ္ဗမေဝနှင်းလင်းမြန်မြန်သာလင်ဓမ္မပရာဏီလူပြေကအထုတ်ခဲ့သောတရားတို့သည်ပလဝန္တိကောင်းစွာမသွေပေါ်လောပေါ်လွင်ကြလေကုန်သတည်း နတ်ပြည်ရောက်သွားတော့နတ်စည်းစိမ်နဲ့မပြောနိုင်ဘူးတဲ့သူကသူနာသာနာသမီးဖြစ်ရတဲ့အသည့်ကနောက်ကြသေးတဲ့အေးလူပြည်ကအတုခဲတဲ့တရားကအရင်ဆုံးပေါ်လာတယ်ဥပမာပြောရရင်နေလကရှိတ်ဝင်တစားတွေးမြင်ခဲ့တာဒီညအိတ်မက်ထဲမှာထက်မက်တယ်လို့ပဲလူပြည်ကအတုခဲတဲ့တရား နတ်ပြည်နဲ့ရောက်ရောနတ်သားနတ်မိဖြစ်ရတဲ့အသည့်ကနောက်ကြသေးနေဘောင်းနဲ့ဘိန်းနဲ့ကြွားတယ်လမ်းနဲ့ဆိုပြီးအဲ့ဒီတရားကအရင်ပေါ်လာတာလေဗျာအာရတရားကောင်းမှန်လားဒီအဲ့ဒါကြောင့်မပြင်းမရှိဓမ္မပိဓမ္မမှတ်သားနေတော့အထုံရင်သေးတော့ရောအရှုံးပေါ်သလား
Barung phong ta lo ma bo ra la. Dui ro me no. Shung bo da la. Shung bo ba u. Amya twa di. Ba twa di. Baya amya ma twa gula. Twa ba di piya lo umma. Ame di lo wa la. E twa yin no. Winu si ma ta wa ra. Bo kao na bo. Ta be. So like. Konaka. Tiga ni maya ha na man twa pshin nai na so. Na si jay miya. Kansanza Biova Tenayua Nazi Jamia Kansanza Biova Tenayua Tubim Bionia Miatea Yanya Lueguzwa Tubim Bionia Nyadaya Yanya Lueguswa Eeraga Anyo Anya Toki Bio Bio Yin Bong Yek Kalipo Paradok E Bong Yek Kalia Ba Letro Paya Letta Tato Niya Kala E Akusakhan Nama Yahanori Deya Wimbido Atok Chatalo Nangarom Yalepe Nasabia Hojari Talibani Yari Atokya. Edo Ato de Chingagana Kuroliga. Tiago Imdan Lulade to Tajam. Ayunzun Nizun Tanima Natasan Nine. Tami met Ayunzun Mazau Nizun Tatapesa. Payano di Sonsade to Tajam. Kayikata Kisariga Mia. And I young and Made, young to me, to be Made to me, Made Hen, and do a tenapesa. Tenapesa, me, do a duet, why, yeah, tie eight, leave you, nay, night. Tabby met the Yagu Yagino, eight don't so that, Toya, eight your daughter, dead. Eight your daughter, eh? They are Mamalaya, and name it to be, Tubawa, Aveda, Nega, eight shingle, top like. Bada, ya, no. What are ye? Yataye, Tainaye, Bab Shoki like be? Eh, eight dog of Shoki like be, yeah. To Yogi, eh? May Vemia Atomer to a sing Magula Javane, the Pony at the Sea Chokta Party. Jala, may Vemia Amato Manejana, no? Hola, don't mammy, eh? And may Vemia Ato kept who really see the la, lots of the sheep. ไดสุจาเตยโกยทုံวะติทาจาเดเตยโกยทုံวะติทาโยคีอเมอาจาเสยาโยคีอเมอาจาเสยาตาริมอกกลัมปัตติยะตุตาริมอกกลัมปัตติยะมะเอยยาบุเรนิตงเสวามะเอยยาบุเรนิตงเสวามะเอยเผ่เตยอัตถุตาปันนะบาโร Zero na wa long tong ya ne bhe u ya maha le. Mai bhe ne tong da mai bhe adho da pa na ba. Badu de ba le. Ti aku biyo ku me la. Bistu pa ha ro pa lao de. Chok su biyo tha me. Eh shim pa di ya biyo. Shindari Bodhara Shimhau Galan Shimbhadiya Tidya Chana Lelo Makhanai Lo Nipang Tung Teh Ma'i Phe Palo Jaro Teya Ato Jara Teya Shima Jara E Ere Sola Radha Bala Shiyahudo Emu Shana Ne Mabhyuva E Radha Bala ยาหุลาสุราพะยะตาတော့သူတို့နှစ်ပါးကပါရမီဖြစ်ပဲအဲ့ဒါကြောင့်လူယဟန္တာဖြစ်တဲ့အချိန်ခါကာလမှာသူတို့ဆယ့်နှစ်တာမိဖဲအထုတ်တာအဲ့တော့ရှင်ယာဟုလာကခုနှစ်နှစ်တာလိကကိုရင်ဝဲ32နှစ်အထုတ်သက်နှစ်ဆီဟန္တာဖြစ်အဲ့ဒီယဟန္တာဖြစ်ယဟန္တာဖြစ်တဲ့နေ့ကစပြီးတော့ဆယ့်နှစ်မိဖဲအထုတ်တာ32နှစ်မှာပြန်တော်သားမှုသွားမိဘူး
ตัวดาลไม้ดาล่ะตาเป็นไอ้เดหลูนี่ก็ไม้ดาล่ะอืมๆคําไม้ไปบ่เนาะตัวโยคีเนี่ยไม้ดาอี้อเป็ดไม้ทาเอ๊ะมะเน่4นาทีเนี่ย2 เออบรมมาตรติเมียจุยธาระซาธาระอมเมขะตินเนเนเนผองเนเปิงเนผองเนเปิงเนสังฆามณีเนจะละเยยยะเฮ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 นายวะลောက်ตาတော့ခူကြီးတယ်မဟုတ်ဘိုက်ကလည်းတင်းဟုတ်လားအေးအဲ့ဒီကမဲ့လေးစက်ငါးမိနစ်လည်းရောက်လာရောအကုန်လုံးနေရွက်တွေကနာယီပဲရောက်ဆံဖလာဝါယောဂီဘာလေ ชัมลาวาสุรานีจาบ้วนยอกีนายีนายีชื่ออ่ะอกลงนายแว่ดิท่องตัวล่ะโหดองเนเนชะไล่ดอดอกมาไอ้นี่จ้ะดอกมาอมลียอกีตะคาเนี่ยตะชูวะตะคาเนี่ยดูซินตะชูวะแล้วอายามาตะชูวะแล้วคุยๆกะลีตะคาเนี่ยเอ๊ะดูยอกีอ่ะตริกาล่ะอ่ะบาลิอะยังต้องမျိုးเปียงมั้ย นี่แหละซาซ้าပြီးတော့မောင်းနေပင်နေပုံနေပင်နေပင်နေဂျန်ကမနေလောက်ကြာတော့ရိမ့်နေရိမ့်နေဟုတ်လားနိုင်ဝဲလောက်ကြာတဲ့အခါကျမခုကြီးကြီးတဲ့နေတဲ့ငါမနေကြာတော့ဘာဖြစ်တော့ဆံဖလာဝါယောဂီတဲ့အဲ့ဒါဂိုင်းတော်ပြီဗျာဒါကြောင့်မအိဖဲမြမမကြပါနဲ့လို့တောင်းပန်ထားရတာအခုရှင်ရတ္တပါလနဲ့ရှင်ရဟုလာဘာနဲ့နေမိုက်တော့ ရှင်သောနဂတရားချစ်လို့တဲ့ရှင်သောနဂတရားချစ်လို့ရှင်သောနဂကဘာနဲ့မအိတ်တာဘာပြုလို့တရားကိုချစ်လို့သူယောဂီတွေဘာလို့အိတ်တာတရားကိုမုံလို့ဟုတ်တယ်မလား ต้องเจตนาญาณเย็นนอกแว้ผาชินชินศีลบาบ่เฮงาเจกก็ดอกมงคลาภโยทังเวมงคลาภโยทังเวหรอล่ะงาเจเบเฉิงข้าวก็เจ็ดติตุฏิเนี่ยปี่สงทั้งหมดล่ะเอ๊ะๆเอ้าบุญญีรู้กูวุญญีอุปเสสิมบ่น่ะตรุบุญญีรู้ก็ตะงั้นไม่ไปได้ล่ะบุญญีเนี่ยต้าลูกขอป้าจังบุญญีอ่ะตุอุปเสสอุปเสสสรอภิเว ဒါဘုန်းကြီးတို့ဖြူနေတော့စစ်တပ်နဲ့ကတရားမဲ့ချာသရတ္တထုံးဆိုင်ရတင်ငန်းဝတ်တော့ဘုန်းကြီးတို့ကြောင့်ဘုန်းကြီးတို့နဲ့ယင်းနေတော့မှအဲ့ဒါတရားအထုတ်ကြတာအဲ့ဒီဘုန်းကြီးဥက္ကဇင်ကသူကနောက်ဆုံးမှတင်ငန်းဝတ်ဘာကြောင့်လို့အရင်တင်ငန်းဝတ်ရေနဂုကလူဘဝရေရာထုရှင်ကြောင့်သူ့ကိုအေးအလေးပြုမှဆိုလို့သူကနောက်ဆုံးမှအငယ်ဆုံးနေအပြင်တင်ငန်းဝတ်ရေရွေးချက်လေးတော့မဆိုးပါ
ကြမှာ6ပြည်လောက်ပဲကွာဘုန်းကြီးကြအောင်ပြောတာသုံးချက်တန်ကြရင်တော့ကွယ်ဖြန်းချင်းရှိလာပါဘောဟဲ့တရားတစ်တိုင်းထိုင်မှလည်းငါရှိတန်း3000လောက်ထွက်ချင်းသေးတယ်ကွာတဲ့စစ်သားတွေဖျားတာဟောဒီတရားပဲအဲအေးအေးအဲ့ဒါပဲဗျာဒါကြောင့်နဲ့အခုရှင်သောနကကဘယ်လောက်မရှိပါဘူးဗျာသူရဲ့ကြီးတွေကဘာလို့အိတ်ထားတော့ ပြောပြောတရားမချစ်လို့အိတ်ထားပါအေးဂိုင်းစုနှစ်ပေါင်း80မအိတ်သူကတော့နှစ်ပေါင်း80မအိတ်သူကတူဦးသာရှိတဲ့ရှင်မာကုလာနှစ်ပေါင်း80မအိတ်သူကဘယ်သူလဲတူယောဂီများကလေဟမ် သောသောအိမ်မှာတို့အသက်ကြီးပြီးကျမ်းမာရင်ကောင်းတာမဟုတ်ဘူးနဲ့ဟာအိလင်စောလာထားကနောက်တွင်နဲ့အဲ့တော့ဘာလို့သောသောအိမ်နဲ့ထားတော့နောင်နောင်လူတော်လိတ်နှုံးရှိသေးတယ်ဟမ်အေးအိလင်စောလာထားကနောက်တွင်နဲ့ထားတော့ဘာပါလဲအိလင်စောလာထားကနောက်တွင်ပါရမီရှင်လာစင်စားဖို့ပင် အချိန်ပေါ်ထကြိုးစားကြရင်ရှင်ပြိုင်မွဲသူဝဲနိုင်မိခြင်းမှန်ရလားအေးယောဂီကတွင်းဝင်တော့ဖြောက်နေတယ်
เดี๋ยวดองเนี่ยตะเฉ็ดตาซื้อหาอยู่ๆๆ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 
ထားကနောက်တွင်ပါရမီရှင်လာစဉ်းစားဖို့ပင်အချိန်ပိုထကျိုးစားကြရင်ရှင်ပြိုင်မွဲသူပဲနိုင်မည်ထင်အခုစခန်းဝင်တာဘာလို့တာပါရမီပြိုင်မွဲဝင်တာဘာပါလဲပါရမီပြိုင်မွဲဝင်တာခြေတုံးကမျိုးသမီးတွေငငယ်တုံးကချက်ခွတန်းကစားရမို့လားချက်ခွတန်းမကစားဘူးလားအေးအဲ့ဒီမှာတကားလည်းပဲအမလည်းခါရချီရောလीရဲနဲ့လေကလေးဟမ်ငါမောင်ရိုက်မငါရောက်မအေးဆိုပြီးတော့လေဟမ်အဲ့ဒီမှာတကားလည်းမနာရမနာရခုတို့ယောဂီကလည်းပဲအခုဇင်ညာဇလာထိုင်ဇင်ညာထိုင်အေးအဲ့ဒါအမတ်တရားကြီးမလွတ်တန်းကိုအထုံးမတယ်တို့တရားအတုတ်တယ်ဆိုတာမိန်းကလေးပြောရင်ချက်ထုတ်ပြစ်တာနဲ့တူတယ်ချက်ထုတ်ဒီဘက်အဖွဲ့ကချက်ထုတ်လို့ခြေတော်မြညာဖတ်ထုတ်ပြစ်လိုက်ဟိုဘက်ကဖုတ်နေမိရင်အရှုံးလားအနိုင်လားအနိုင်လွတ်ရင်ဩယောက်ျားလေးများကြတော့ကြီးသားရိုက်တာနဲ့တူတယ်ဘာနဲ့တူဒုတ်တူလေးကိုကျင်းနှကန်းတင်ပြီးတော့တရောင်တော့ရှိတဲ့ဒုတ်လေးနဲ့ကော်ပြီးတော့ပတ်လိုက်ဟိုဘက်ကဖတ်ဆုံမိရင်ဘာပါလဲနိုင်တာလွတ်သွားရင်အဲခုလည်းမြင်မှုကြားမှုဖောင်မှုပိတ်မှုကြွားမှုလမ်းမှုချမ်းမှုယောဂီဖက်နေမိရင်အဲ့ဒီယောဂီကနိုင်တာပဲဟောတော့ဟောဗျာဟောတော့ဆိုရင်ရှုံးတာပဲအဲ့ဒါပဲအမတ်လွတ်နေရင်မဖြစ်တော့ရှုံးတာအေးကြည်သာရထာနဲ့တူတယ်ကြက်ထုတ်ပြစ်ထာနဲ့လည်းတူတယ်မှန်ရလားဟန်ချင်းညီရတယ်အခုဘယ်ကစားနည်းဖြစ်ဖြစ်ပေါ့ဗက်ဒမင်တန်ရိုက်တာတွေဘာလဲဗောလီဘောလ်တို့ဘတ်စကက်ဘောလ်တို့ဟုတ်လားအဲ့ဒါဟန်ချင်းညီရတယ်လို့ကိုယ်ကအထယောဂီကအမြဲတမ်းဟန်ချင်းညီရသဘောပါဗလားအေးအဲ့ဒီလိုအထုံးမှရပါတယ်ဂိုင်းတော်ပါပြီဒါကြောင့်အခုနှစ်ပေါင်း80မအိတ်တာဘယ်သူလဲဒုလေတွေကဒုလိုတွေကအိတ်မပြောရင်ယောဂဖြစ်တော့မယ်ဆိုတဲ့အစွဲကြီးကဘယ်ရလာအခုရှင်ပါကူလာမအိတ်တာနှစ်ပေါင်းဘယ်လောက်လူဘဝကအသက်80တာဝေကညာရယဟန်ပြုပြီးတော့အာရုဒ္ဓကတိပါဟိနေဝ2ရက်3ရက်အထုံယူနေရဟနာဖြစ်သွားအဲ့ဒီကနေနှစ်ရှစ်ရှစ်မိတ်ဘူးတဲ့မိတ်လို့များအသက်တို့ရရင်ရှင်ပါကူလအသက်တို့တယ်မဟုတ်လားအခုရှင်ပါကူလဘာဖြစ်တော့ဘုန်းကြီးတို့ဂေါရမမြတ်စွာဘုရားလက်ထက်မှာသူအသက်ရှည်ဆုံးသူအောင်ရှင်နုရုဒ္ဓ150သူအောင်ရှင်မကတ္တဗရှင်အာနန္ဒ150အဲ120ဝိသာခ120အေကျန်တဲ့ပုဂ္ဂိုလ်ကတော့180 85 40နဲ့သွားတာပဲအဲ့တော့ဂေါတမဘုရားသာသနာတော်လက်ထက်မှာအသက်အရှိဆုံးဘယ်သူလဲဒါကိုထောက်ထားပြီးတော့တက္ကရာများကဒုသာသနာမှာအသက်200ထက်ပိုရှည်တဲ့လူမရှိရဘူးခင်ဗျားတို့ကခုအသေးအတွက်ရှင်တဲ့ဟိုဘာဘာကြီးကဟိုဘိုးဘိုးကြီးကဟိုဖီဖီကြီးကဘလောက်နဲ့ဘလောက်နဲ့ဆိုတာအဲ့ဒါလိန်စားတာဒီမှာအသက်20နဲ့အသက်200နဲ့ပိုရှင်ရမယ်မရှိဘူးသူတို့က300ပြော400ပေါ့ဟိုခေါင်းမယုံကောဝီရကအသက် 1400 ရှိပြီတဲ့ဘလောက်နဲ့1400ရှိပြီတဲ့ခေါင်းမူးချင်းချုပ်ပြီးတော့ကောင်းဝီရလေကြားရတာဟုတ်တာမဟုတ်တာ